င်္ဂလာပါရှင်။ဩဂုတ်လ10ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းရရရှိထားတဲ့ဒရုတိန်မုံကြီးမယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့ပင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာမုတ်တုံလေအားကောင်းနေပြီးတော့ချမ်းမင်္ဂလာပင်လယ်ရောမှာတော့မုတ်တုံလေအားကောင်းရနေအားလုံးကောင်းနေပါတယ်။မြန်မာပင်လယ်ပြင်ခံမှန်းချက်ကတော့ရခိုင်ကဲရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖက်ရက်ကမိုးတက်လေပြင်းနဲ့ကျောက်ပြီးတော့လှိုင်းချနိုင်ပါတယ်။ပိုးတက်လေပြင်းကျတဲ့အချိန်မှာရေပြင်းပြင်းပြင်းလေးကတနအီကိုမိုင်40နှုန်းတိုက်ခတ်နေပါတယ်။တံမြမပင်လေပြင်းမှာတော့လှိုင်းတန်းတန်းနဲ့လှိုင်းကြည့်နိုင်ပါတယ်။လှိုင်းမြင့်နေရတော့ရခိုင်ကဲရန်ရှောင်းတဲ့ကမ်းလွန်ပင်လေပြင်တို့မှာ9ပေရနဲ့12ပေလောက်ထိမြင့်တက်နိုင်ပြီးတော့တံမြမကဲရန်ရှောင်းတဲ့ကမ်းလွန်ပင်လေပြင်တို့မှာ9ပေရနဲ့9ပေလောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရသွန်နိုင်မှုခံမှန်းချက်တွေနေနေရတော့စကိုင်းတိုင်းအပိုင်းမန်းလေးတိုင်းမကွေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာတကျိကချင်ပြည်နယ်ကယားပြည်နယ်တို့မှာနေရာစစ်စိတ်ကြံပြည်နယ်နဲ့တိုင်းတွေမှာနေရာအနှံ့အပြားမိုးထချွန်လာနိုင်ပါတယ်။ရခိုင်ပြည်နယ်မှာဒေသလိုက်နဲ့ပုခိုးတိုင်းချင်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်အနေနဲ့မန်းလေးတိုင်းမှာ39ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆလပီရောပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးရဲ့မိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။